ฮัลโหลแม่มิงลาบ่ครับเนี่ยเราเนี่ยเมติงาแชนเนลก็นี่เปลี่ยนเลยจูซุไล่บาเด้เราเนี่ยเมติงาแชนเนลก็นี่ดีนี่ตินเสร็จไปแม่เจ้ายอกก็တော့เสียอี้ยันไหนทงเนี่ย2023คูนี่မြန်မာတက္ကသိုလ် 1385 คูนี่ด้วยตะนิสาซอยชอยฮอซันญีကိုตินเสร็จไปมาပဲဖြစ်ပါတယ်ครับเนี่ยดิฮอซันญีကိုน้ําไม่ซินมีมาเราเนี่ยเมติงาแชนเนลကို Subscribe ไม่ได้อยู่ဆိုဆိုရင် Subscribe နေပြီးအားပေးသွားကြပါနောက်နေမြဟောဆန်းများအမြင့်နှံ့စင်နိုင်ရန်အတွက်လည်းလည်းရန်ရှယ်ယာလေးလုပ်ပေးသွားခဲ့တာကိုမမေ့ကြပါနဲ့เนาะကဲကူဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့2023ခုနှစ်မြန်မာတက္ကသိုလ် 1385 ခုနှစ်အတွက်တနေ့တာဆောင်းရဆောင်းရဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကျေးဇူးအထူးတင်ပါတယ်ခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့တနေ့ကသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါခင်ဗျာဆက်လက်ဘတ်ဆောင်ဌာနဆောင်ပါမရဏကတ်ထမ်းမှာဝင်နေနှစ်ဖြစ်တဲ့အတွက်မရဏဖာစာတာမှာသွားတဲ့အတွက်အစစရခင်ကြီးတို့စိုက်ပေးဖို့လုပ်တယ်စိုက်တက်ကတော့ကြမ်းခိုင်မယ်ကိုကြမ်းမိုက်ကိုလည်းခင်ကြီးစိုက်ရမယ်အောင်မြင်မဲ့အကျိုးကံတာကိုလည်းလာမယ်အဓိကတော့စိုက်တက်ပိုင်းလည်းပါဝင်တယ်စိုက်တက်ကြတာအားငယ်တာတိမ်ငယ်တာဓာတ်တွေကိုရှော့ရှော့ပေးရတယ်ခွန်းနဲ့ခွန်းနဲ့နှစ်ထက်ကလည်းကန်နေတဲ့ဇာတာရှင်တရားရာခိုင်လုံးနည်းကန်နေတတ်တယ်လောက်တမ်းများအကြစီတွေပြစိုက်တက်တဲ့နဲ့အလွယ်လွယ်ချော့ချော့ကြုံတတ်တယ်နော်ဖျားတရားလို့တည်းအရာရာကိုအမရုံမရှိအောင်ခရူးဆိုင်ပြီးနေနေတဲ့ကြတတိထားပြီးနေတဲ့ကြခလုတ်တိုက်တာဆုတ်ဆွဲခံရတာပစ္စည်းပစ္စည်းအောင်ပျောက်ချပစ္စည်းဖြစ်တာတကူခိုးခံရတာမိဘရေဘအန်တဲ့ဘီလို့ကြုံတွေ့ရဆန်ရတတ်တဲ့အခွင့်ခါစားတာနဲ့ဖြစ်နေလို့တန်တန်းလာသာတမင်းများဒီနေ့ဟာအစစရတတိထားပေးရမယ်ခရူးဆိုင်ပေးရမယ်တတိပြုပေးဖို့အစားနေတဲ့မြေတာရခတ်တယ်အောင်းမြတ်မယ်ကောင်းတဲ့ကြောစားမယ်ကြောစားမှုကောင်းကြောခံစားရအောင်နော်စိုက်ပျိုးရေးလုပ်ငန်းတာပတ်သက်ပြီးတော့စီပွားရေးဖြစ်ထောင်းမယ်ရောင်းကုန်ပစ္စည်းအချောင်းသားရအောင်ဆောင်ရံချောင်းရံဒိဋ္ဌကာဏကြည့်လိုက်တာမှဆိုလို့ရှိရင်အင်္ဂါသာသမိစက်နေသာသမိရံချောင်းရအောင်နောက်အိမ်ပြင်းနဲ့ပတ်သက်ပြီးပြဿနာစားတာလေးတွေမလိုလားအတက်ပြဿနာခံစားလေးတွေကြုံတွေ့နေတဲ့အခိုင်အမာပတ်သက်ပြီးဖြစ်နေနန်းနဲ့လည်းကယူဆိုင်ပေးပါမိမိတို့လည်းအိမ်မှာပစ္စည်းပစ္စောအပြက်စီးတွေရှိခိုင်ဆုံထုတ်ပေးပေးပါမလို့လားတဲ့ပယောကအနောက်ချက်တွေမပါဝင်စေချင်ဘူးစိတ်ပန်းဖို့ပါလူပန်းနေစားနေတယ်ဖြစ်ပေါ်တယ်နန်းနဲ့လည်းစိတ်သက်ကြာစင်းတာမျိုးမပါအောင်ကယူဆိုင်ပေးဖို့လေတင်ညာကနေလက်တာလက်ခတ်နန်းနဲ့လည်းစားစားတာဆက်ဆက်တာအရှိနှလုံးသားစားတာကန်နေရတတ်တဲ့အခွင့်ခံနဲ့ကြုံနေတဲ့နဲ့အချုပ်ကိစ္စတွေမှာအလောတကြီးစောင့်မဲ့စင်မှန်လို့လည်းအစင်မှပြေဘူးအင်ချမ်းကြီးတိုက်ခန့်တိုက်တာအဆောက်အုံဝယ်ယူတဲ့နေရာမှာလက်မှတ်ထိုးတာစာချုပ်စာတမ်းချုပ်ဆိုတဲ့ကိစ္စရက်တွေနဲ့တတိထားရတယ်။ရောင်းမဝယ်မကြုံတာလူလိမ်လူညာခံရတာပျောက်ပြက်ပျက်စီးတာကြုံတွေ့ရတတ်တတ်နဲ့တက်နဲ့ဘယ်ချိန်တော့မှပုံပြီးဇာတာကောင်းနိုင်မလဲဆရာကြီးဘာစောဘာကောင်းဆုံးတော့ဇာတာလေးကအတင်းအတင်းတက်လာတယ်။ပထမပိုင်းအခုရောက်ရှိလာတဲ့လာပိုင်းနေကတ်စုံနေရောဝါဆိုကတ်စုံနေရောအကျိုးမပြုပထမဝါဆိုအကျိုးမပြုဒုတိယဝါဆိုမဆက်တယ်ပထမပိုင်း3လခရူးဆိုင်ပေးပါကဆုံနေရောပထမဝါဆိုဒုတိယဝါဆိုကနေစပြီးတော့ဇာတာလေးဟာတော်တော်ကောင်းလာတယ်။ရှောင်းရွေကိစ္စရက်တွေအဆင်ပြေတယ်။ဒါတော့ဆရာရဲ့တဏ္ဍနာသာသမိတ်ဖြစ်ညာတည်ထားမြင်ထားဖို့ပေါ့နော်။နည်းနည်းလေးဖရာတရားကိုပုံမော်ပြီးဖြစ်ဖြစ်စင်စင်ဆောင်ရပေးပေးပါ။အဲမြတိမြမတက်ကလေး1385ခုနှစ်နှစ်သက်ပါမိမိရဲ့ကံစာတာကိုကံကောင်းခြင်းကံမြင့်ခြင်းစီပွားရေးလုံငယ်လုံငန်းရေးတို့တိုးတက်အောင်မြင်နိုင်စေဖို့အတွက်နှစ်စားတရနေ့များပါเนาะနှစ်စားတရနေ့များပါကြောက်စီတော်မြတ်စွာဘုရားရှင်တော်မြတ်ကိုကြံရည်တစ်ခွတ်မပြတ်မကွက်ကံလို့ပူဇော်ပေးရမိမိတို့ရဲ့အကြံစီမိမိတို့ရဲ့ရည်ရွယ်ချက်မိမိတို့ရဲ့လောက်ဆောင်ချက်တို့အောင်မြင်အောင်ဆုတောင်းမြတ်တာပို့သားပြီးလုံမဲ့ခံတော်ပန်းတစ်စီးကိုဝင်းနံတော့တန်လှချိုးနံတောင်းပါမပြတ်မကွက်လူတန်းပူဇော်ပေးပေးပါဆုတောင်းမြတ်တော်ကိုသာပြီးလူတိုင်းရမှာဘယ်တော့ဆက်နာမယ်ဘုရားရှင်တော်မြတ်တော်ရဲ့ဘုရားဘွဲ့နာမယ်လေကကြောက်စီတော်မြတ်စွာဘုရားရှင်တော်မြတ်ကိုကျွန်တော်ဂျမဘယ်နင်းနာဘယ်ဝါပေါ့နော်ကတ်လူကူစော်ပါတယ်ဆိုပြီးတော့ခန်းကော်ပန်တစီကတ်လူကူစော်ပေးပေးပါနော်ခန်းကော်ပန်မပြတ်မပတ်လူမဲကြာရင်တစ်ခွတ်နှစ်စားတရနေ့နှစ်စားတရကလည်းတဲ့နာနေပဲကြာရောက်ပါတယ်ဒီဟလာမြန်မာတက္ကသိုလ် 1385 ခုနှစ်ရဲ့မဟာမစ္စတရနေ့ပထမစတင်တဲ့နေ့ထုံးနေ့မြတ်ကလည်းတဲ့နာနေဖြစ်တယ်နော်လုပ်ငန်းစီးပွားလည်းတက်ရမယ်ဆရာရဲ့ဘီနဲ့အပရိသတ်များဆရာရဲ့ဒီဗီဒီယိုဖိုင်လေးကို like and share ပေးပြီးတော့အရှိန်ပေးပြီးကြည့်ရှုနေတဲ့မိဘပြည်သူ900သားသမီးများကိုလည်းဆရာအနေနဲ့
อธุบายจิตุถึงชีบาเลยเนาะแต่เนี่ยเราตาตุ้มยายกันจามากันสาตาดงงานกันงานสีบ่ายดิตลงตะวันเอาเงินในบาสีหรือสมมติสุดเอาเงินตาโพตาอัปปาเลย